မင်္ဂလာမနက်ခင်ပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလားပေရာညွန်ကြားမှုဦးစီးဌာနမှနှစ်ထောင်နှစ်ဆယ်သုံးခုနှစ်နိုဝင်ဘာလသုံးဆယ်ရက်နေ့မနက်ခုနှစ်နာရီကျော်ထုတ်ပြန်တဲ့မိုးလေဝသတင်းများကိုတင်ပြပါမယ်ရှင်။ ဒီကနေ့မနက်6:00နာရီခွဲချိန်တိုက်တွန်းရရှိခဲ့တဲ့အနေအထားပုံချိန်များမှာမြေပြည်တော်မှာ20ဒီဂရီဆယ်စီယက်66ဒီဂရီဖာရင်ဟိုက်နဲ့ရခိုင်မြို့နယ်မန္တလေးမြို့တို့မှာ22ဒီဂရီဆယ်စီယက်85ဒီဂရီဖာရင်ဟိုက်စီတို့ဖြစ်ကြပါတယ်။ဒီကနေ့မနက်6:00နာရီခွဲချိန်မိုးလေဝသကြိုးမှာဖမ်းယားရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်အော်တို့မှာတိုက်ရင်တိုက်တက်မှာတိုက်ထူရနေပါတယ်။ မြန်မာနိုင်ငံမှာကလည်းတပြည်လုံးမှာတိုက်ရင်တိုက်တက်မှာတိုက်ထူရနေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်ခြေနေကတော့ဒီကနေ့မနက်မြန်မာစံတော်ချိန်9:00ခွဲချိန်တိုက်ထွက်ကြများရာဘင်္ဂလားပင်လယ်အော်ရှိတောင်ပိုင်းနဲ့ရင်းနယ်ဆက်စပ်လျက်ရှိတဲ့ကပ်ပလီပင်လယ်ပြင်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းနဲ့ရောင်ဝန်းဟာဆက်လက်တည်ရှိနေပါတယ်။အဆိုပါအားကောင်းတဲ့လေပြ
ီမှာဘင်္ဂလားပင်လယ်အနောက်တောင်ပိုင်းနဲ့ရင်းနယ်ဆက်စပ်လျက်ရှိတဲ့ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းတို့၌ဆိုင်ကလုန်းမုန်တိုင်းဖြစ်သောရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။ကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတိုက်ရင်တည်းမှာတိုက်ထူထန်နေပါတယ်။မြန်မာပင်လယ်ပြင်မှာမုတ်တမကွေမွန်တနင်းသာရီကံတို့တခြားနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြာရောက်ပြီးလှိုင်းတည်းတည်းမှာလိုင်းကျနေပါတယ်။မိုးတက်နေပြင်းကြစဉ်ရေးပြင်းပြင်းပြင်းလေးဟာတနအိကိုမိုင်30မှ35မိုင်အထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လေပြင်းမှာလှိုင်းသင်းသင်းရှိပါမယ်။လှိုင်းမြင်မှာမုတ်တမကွေမွန်တနင်းတိုင်းကောင်းတဲ့လျှောက်နဲ့ကမ်းလွန်ပင်လေပြင်းတို့မှာ6ပေမှာ9ပေခန့်နဲ့မြေဝါကျော်မော်ရခိုင်ကောင်းတဲ့လျှောက်နဲ့ကမ်းလွန်ပင်လေပြင်းတို့မှာ4ပေမှာ6ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေအထိခန့်မှန်းချက်များအနေနဲ့ကတော့တနင်းတိုင်းရန်ဒေသကြီးမှာနေရာကျကျနဲ့ကချင်ပြည်နယ်စကိုင်းတိုင်းတာကြီးထပ်ပိုင်းနဲ့ချင်းပြည်နယ်တို့မှာနေရာကွက်ကြားမိုးထစ်ချုံရပြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးစကိုင်းတိုင်းတာကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိုက်ရင်တင်တင်ဖြစ်တော်မှာမင်းနေပြည်တော်နယ်နီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသချင်းနဲ့ခန့်မှန်းကြမှာတိမ်တင်တင်ဖြစ်တော်မှာမင်းအမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရခိုင်မြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းကြမှာလိမ့်။တိမ်တင်တင်ဖြစ်တော်မှာမင်းအမြင့်ဆုံးပူချိန်မှာ35ဒီဂရီဆယ်စီယပ်95ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းကြမှာလိမ့်။တိမ်တင်တင်ဖြစ်တော်မှာမင်းအမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်များအနေနဲ့ကတော့ချင်းပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာညပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှပြစမ်းမချမ်းသာကြပါစေရှင်။